那干了出来就要考嘛，喏，都面过面包贵啊，那哈喽们，十六张面那不多，撇他啊，不然那十几张搁哪里？哎，地方地方，哦，地方干里面呐，对多少平？恐怕三万多平呐。对呀，我都摘的啊，贵啊，我不会拿到米的台面，干哪里？干哪里啊？那那那对那地方吧，那。老贵他嘞，要记住，对呀，我们厉害呢，记住啊，贵呢。拉面多少贵呢？啊，一粒拉面。记住啊，吃贵，大力来么开路吧呢，阿姨。大力啊，对呀，我这顶呢，西巴的磨碗机，磨碗机，一就是说不切，那不切对吧呢？哎，我这顶摆嘛，你想嘛对吧呢？我这顶摆，这屋里，那大力。那你们那哪里来呀？那七十岁的来了，那七十岁的来了，对吧？那九大干啥呢？那 OK， 哑巴子，那那么八子呢？九大干，不然你要得呀，都在，得呀，都在，谁的？也叫莫忘记，不吃的呀，今天得呀，那边谁来呢？为啥都没得过呀？那？家里吧，那老奶奶家里。那你搬没啊你？干哪里呗？一亩地，一亩地没有。那你不干，一天没养活。高了几万，高了几万吧，好像没啊。你话看，一天哪里？哎哎，不你话，阿拉伊拉路去哪里啊？阿拉阿家路。我没去过呢。他没去过吧？有去过。没啊，我乌鲁木齐哪里？我那边没去过。哦。没啊，就那跑了。牛田没，牛田没几百里过，牛田有嘞，好。就那那小娃那路呢？那特别小，土呢？特别小，土一呗。不那个，搿地方是茅台的路呗，那对伐？宽呢，窄来窄来的宽嘛，小。我们那不老不老的。特别对也没办法，离开街，对伐？就那牛栏不？就那老牛栏那边特别贵，喏。茅台又白白的嘞，茅台又白白的。叫牛，叫牛栏，叫是。旁边对也，阿空妈妈，阿多那嘛，皮地麦，阿空妈妈。钱都不过我，比眼见没见。钱都比一路那，比这种阿家都帮不帮，阿大人讲不讲，恐怕嘛受骗了吧呢？啊，交接了买的票，太阳那里，太阳那里买酒嘛，烟那里，但没牛的，米土包米土包干了，贵没多嘛，米土包贵没多嘛，对吧？那片路也在交的嘛，不好骗。OK， 接住吧，还不去接住吧？接住可以吧？接住可以吧？哪里啊？你好，你好，别忘了。哪里？我们那个店呢？谁呢？谁的？几万里？几万？几万？哪里？那谁没有来啦？喂，拜拜，没来票不来呗？喏，今天我们那谁的店呢？谁的？你票来吧？哪里啊？罗，哪里啊？罗，我们那店呢？谁的嘛？香港啦，香港啦。那那里看的呀，香港那些没，大大的高没，啊，女比较就能叫大的钱来的，把那钱嘛那是先把摆呢，先把地摆那个，先接的，把那先接那个。那那些没有了，不拉嘛嘞。哦，俺在拉嘛算了，我改套不要呢。俺在拉嘛算了，就那后头你啊，接来的全给你消费啊，的确，啥方面说不比较大话的呢？我试试，接着，接着，那个还记没呢？大力接住，大力啊，谁被逼大力进步的？进没进没好了？大力啊，进逼大力了。这个刚刚被。那个的确看到新闻了。刚刚。好像牛在没有？来接住，大力接住。我起来一下，我们起来的呢。有点没有啊，就是对，叫工办来，行吗？先签出来呢，先签那个的。先签了吗？不嘛，就个不嘛，那边就那，不拉票嘞。痛啊！痛啊！哥，你不拉了？你人一般都是没病。人没酒呀，酒个太酒呗，那这都没酒，对吧？你不讲打药嘛？啊，打了有打哦，这三的年轻的身体有没脱奶的，打没有气，都要钱包个的，比如白片片，你酒两杯酒包个，那个老天的呀，膏药打没有白片嘛？白白的不呢？叫人来看哪里都抓的不呢？就那看门了吧个，那就那叫个着，哦，刘表么嘞？对酒呢看门了吧？那看门了呗。
ချောင်းရဖြစ်တယ်မို့ကျွန်တော်တို့ရအတွေ့အကြုံနဲ့ခံမရတာပါကွယ်နော်ဖြစ်ပြကတော့အပြောင်းလဲရတော့မော်ကတော့ဆန်ပါတယ်နော်ချောင်းကတော့ကြိုက်ပါတယ်နော်ဒီတူပါပေါ့တော့ဝိုက်ပဲကိုတော့ဈေးပေးရမှာပေါ့နော်ဘာလို့ပေးထားလဲကွာရင်တော့ငင်းငင်းမှာငါ့ပြီလားဟိုငါရောက်ကိုဝေးမှာနော်ကျေးဇူးပါချက်ကောင်းလေးပြရကျေးဇူးပါငါကြီးကောင်းချက်ကောင်းချက်ကောင်းကျေးဇူးမိုင်းမကိုက်လို့မကြိုက်လို့မကြိုက်လို့နော်လိုင်းမကိုက်မကြိုက်တာမဟုတ်လိုင်းမကိုက်တာပေါ့ချော်လေးကတော့ကောင်းပါလားကိုနဲ့လိုင်းမကိုက်တာ50ပြီလားကျေးဇူးဒါလည်းမရဘူးတနေ့ရလေးပဲလား17ရက်နေ့တနေ့ရ73 17ရက်နေ့ဘယ်လိုလဲမရဘူးလားဟုတ်ဘယ်လောက်မှာ200လောက်မှာအော်မာလေး180နဲ့ကျွန်တော်ဟိုကိုယ်ပဲအတိန်းထောင်ချောက်စီးတဲ့ကိုယ်ပဲ150လို့300လို့လားနှလုံးပေါင်း1200လို့1250လို့စီးတဲ့အကိုတွေပဲနော်ကိုယ်စားအကိုစီးရမနာချွတ်ကလေးနော်အတွင်းဟိုပါဗောအလဲပါဗောအလဲမှာချွတ်တာဗောအလဲမှာချွတ်တာဗောနော်အလဲချွတ်လေဖြည့်ရညီမ180လေးဖြည့်ရဒါကပဲရှင်ဘယ်လောက်ရှိလဲ73လောက်ရှိပါဘယ်လောက်ပြောလဲနီးနီးဝင်ဘူးတို့200လောက်ရှိပါလားဒီဘက်လည်းတခြားလားဝေးပါအရင်တယောက်ကတော့ပိတ်တဲ့20ပြောတာပဲကြောက်ရမလားတခြားချင်းချင်းကြည့်အောင်တခြားလားပြီနော်ချင်းကြည့်အောင်အဲ့ဒါဒီဘက်တခြားလားကြောက်ကြည့်အောင်ချင်းကြည့်အောင်ခဏလေးဘာလေးကပြန်လာကြောက်ကပြန်လာမှာတော့ကိုကျွန်တော်ရှင်မှာပြန်လာတယ်ကျွန်တော်ဈေးပေးပြီးတဲ့ဈေးပေးပြီးတဲ့အကြောင်းမျိုးပြန်လာရင်တော့ကျွန်တော်တို့20ရှိတယ်ဟဲ့20ဟုတ်တယ်ခန်းကြီးမားတယ်အရင်လူပြောတာမှန်တယ် KG 20ပေါ့ပိတ်တဲ့ချိန်ဆိုရင်တော့12ပိတ်တာနော်မှန်တယ်ဟုတ်တယ်ပိတ်တဲ့ချိန်ဆိုတော့ KG 13ပိတ်တာလို့ KG က20ဖြစ်မှာနော် KG 20ပိတ်တဲ့ချိန်က12ပိတ်တာဒါပေမဲ့သူကဟိုဘက်ကမကျော်နိုင်တော့လားမကျော်နိုင်တော့လားတို့ KG တို့ကကျွန်တော်တို့က13ပိတ်ကြောင်းဝင်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟိုဘက်ကသူက20သူက KG ကကျွန်တော်က20ပဲဒီကတ္တာလက်ခံတာပါနော်12ပိတ်တာပိတ်တာနဲ့ဆိုရင်12ပိတ်တာ KG နဲ့ဆိုရင် 20 KG ပဲလက်ခံဘုဘကိုမကျော်နိုင်တော့တာတော့ဒီတောင်းဘာမကျော်နိုင်တော့တာဟုတ်ပါဘူးဟုတ်ကဲ့ချရရချလိုက်တော့နော်မှန်ပါခင်ဗျာဘာမှဖြစ်ပါလဲဘောလုံးလုံးကြီးဘယ်တော့လဲတော့ပြန်စီမေးပေးမယ်လေဟာမှန်ပါပါ150ရောက်ဆိုပြန်စီမေးမယ်ဘာလို့တော့ဘယ်လိုပြန်စီမှာလဲဘယ်လိုပြန်စီမှာလဲဟုတ်ကဲ့150လောက်ရှိပြီမေဟိုတော့ကိုတို့ကျွန်တော်ဒီကောင်150လောက်လိုက်ပေးထားတယ်ကျွန်တော်ဒီကောင်100လောက်စီးသွားဆိုကျွန်တော်130ပေးထားတာလို့100လောက်ဘူးလို့ပေါ်တဲ့150လောက်ကျွန်တော်ကဟာပေါ်တဲ့150လောက်ကျွန်တော်က130ပေးထားကိုတို့ကကျွန်တော် 100 လောက်စီးဆိုလို့ကျွန်တော်စီးပေးလိုက်တာအဲဒီဟာနောက်ခါလဲကျွန်တော်150တက်ပေးတာဟာကျွန်တော်ပြန်ဆောက်ပေးတာချောက်ကတော့ခေါင်းချောက်ပဲနော်ခေါင်းရမှာပေါ့အတားနဲ့မိုက်တယ်အလုံးကြီးရပါလက်ကောက်တွေပါ100အောက်ကြိုက်တယ်100အောက်နီနီကက်ကက်ကြိုက်ဘယ်လောက်မှစီးပါလဲ130လောက်ဆိုလို့ရကျွန်တော်ဈေးပေးပြီးသားဒီရောက်က130ဆိုလို့ရကျွန်တော်600ပြီးပြောင်းကြပေးပြီ130လောက်ပါဘယ်လဲ80ဟာကိုတို့ကလည်းမနောက်တော့နဲ့ဘယ်လိုမနောက်တော့နဲ့တော့မနောက်တော့နဲ့80ဘယ်လိုမနောက်တော့နဲ့မနောက်တော့နဲ့ဒီလိုအလုံးကြီးကလက်ရှိကတရုတ်တရားတို့တိတ်မဝဲဘူးတော့ဟောတော့တို့တရားပြရတာမလွယ်ဘူးလေလမ်းကြောင်းမကောင်းဒီလုံးကြီးနဲ့ဆိုရင်နေမပေါ်လက်တင်လို့မရဘူးအေးဟုတ်တယ်အပေါ်ပြန်ဖို့လေလမ်းကြောင်းမလွယ်ဘူးအဲ့တော့ကိုကဂျင်းနဲ့ချက်တွေရောက်တယ်ပြန်ဖို့လို့လည်းမလွယ်ဘူးဖားကဲကိုပြီတော့ပြန်ကြောက်ဖြစ်အောင်လို့လည်းလမ်းကြောင်းမကောင်းတရုတ်ကလည်းမြောက်ပိုင်းလမ်းကြောင်းတိတ်မကောင်းတော့တိတ်မဝဲဘူးနော်အဲ့တော့ကျွန်တော်ဝဲမယ်လေ130လောက်ဆိုကျွန်တော်ဦးလေးကိုဖြစ်အောင်ပြောပြီးဦးလေးကြောင့်မလားဟာအတူကြီးချင်းပဲတော့ကိုဖြစ်ရကိုပြောရသူတို့ဟာစီးရင်လက်ခံရမှာပဲ130လောက်ဆိုကျွန်မဆဲလက်ဦးတက်ပြည့်ကျွန်တော်ဖြစ်အောင်ကြည့်ပြီးဦးလေးကိုညှိလို့ရတယ်130လောက်ဆိုကျွန်တော်ဖြစ်အောင်ဦးလေးကိုတရားပြောရအောင်ခံပြီးပြောလို့ရတယ်အဲ့တော့ဦးလေးကလည်းဦးကြီးနေတာ80ဟာနောက်တော့လည်းနေပါဦးဘာဖြစ်တော့80ဘယ်လောက်စီးပါလဲ130လောက်ဖြစ်အောင်ပြောပြီး130ဘယ်လိုပေးထားတော့တရားတော့ဒီလိုဟိုပြင်းရတဲ့ဆောင်းတော့တရားတော့ပေးထားတယ်။ဟောအတူတူမှာတရားပဲပြတာ။အတေတော့ကျွန်တော်ပေးတဲ့စီနီနီကက်ကက်ပြန်ပေးမယ်စီးမလား။အခုပေးထားတဲ့တရားကဒီချိန်တရားပြောင်းရောက်နေတော့ပဲ။တရားဦး။ဘယ်လောက်စီးမလဲ။130ဒီဖောင်ရောငါဖောင်ရောလေးမိတ်ဆွေဖြစ်အောင်လုပ်ရမှာပဲ။ဟာလည်းမသိဘူး။130ဖြစ်အောင်ပြောပေးမယ်။130ကျွန်တော်ပေးမထားဘူးလို့ပြောနေမှာခင်ဗျာ။130ပေးတာ။130ပေးတာ။130စီးမလား။130စီးမလား။
C B O C B O B M 조사我就在拜拜。是的，是的，变秋山林啊，贵阳，怎么样？叫啥？叫啥？没留呢，叫王爷嘛，来嘛喽。那裤裤上嘛，就那对呀，我现在的啥逼呀，裤对呀。我那对呀，你嘛都阿勇面下来，就到那说呀嘛，那不会咋打我嘞？半袖阿勇下，我丢阿勇到那那里说。哎呀，那边对呀，那是你嘛，对呀，对吧？对吧？对吧？你看哪里？自由嘛，那个。对呀，没事，不老事嘛。这现在没往里边过，两米往过。维嘎维嘎了，买的维高呢，叫牛羊高呢，维卡呀。里边当立马就能说哇，立马的，那立马光他的就能光他做个，小就点的吧的。今年嘛，今年嘛，办了。奥杰尼，奥杰尼，奥杰尼，那叫个奥杰尼，比阿勇那天的哦。现在老家不会来的呢，现在考一下嘛。到那到没来呢，写不？对呀呀，不下来呢，考那到领导。到底干了啥了？那太干了，明白不？哎，办了。以前那老好的尼亚表的，你叫我记住了。维卡利亚多丢干了，多丢干了，啥的。啊，多皮肤诶、白诶、穿呀的都不会啥大事诶。毕竟就那，你看多皮肤多白嘛，较大皮肤那较大皮肤白没？毕竟白那什么啦，穿那什么啦，他看见那干啦啥的，他看见冻干啦啥，到他看见哪里都完了。对，维卡也得不？慢点，是呀是呀。我嘞，就那么白了，谁有变白了？我们收拾了他，没留呢，都哭了妈的，你看不？比嘛摔呀嘛，给我留的，啥时间真实的摔你啊？下面都没进来，就那屋里有二楼下面有人，就那二楼那边。不然俺那边没事。那不对。对呀。对，那对呀，我就那边他妈地下可能得有。好点的。对的。我们地下那啥子呀？啊。对呀，困难得变没来没，老师，你们把路不留白试试。走，试试，老师。对呀，困难得变，要现在，现在，现在，来来来。试了呢。试了，来来。试了 ，OK， 没试了，来来。试嘛的，别的没有，没试了。我问你，试没试啊？嘛，那个屋里，你们说不留嘞？对的，这样我们这样都在不要，留表没来，那哪里留不得来屋里？看屋里，那不要带来了，好丢。叫你去啊！我这老师有没回啊？底下都在别个电视店回啊嘛？来了，他底下个来么盖不嘛？做白面咯，做白山多啊？白山，好的，没有，咋不浪漫了？哪子？哦，哪子有没有？没盖不呢？他那个不老白他啷个呢？你要比他，你要比他，你要比他了。哦，叫他学了。不要白买了，衣服不？嗯，那你要，哎，你要哪子比他？你要哪子比他？我不会拍给你们了吧？那叫的啊？那不会哪里啊？不会带我买的啊？那我把他就不要了，我那就。不要白变色嘛，你那。OK OK。好的 ，OK OK。他那伢子要面那漂亮，叫他叫我来点楼啊嘛，人靠楼没点到的叫不了呢。他叫我俩谁设备啊？龙脊楼的谁刚刚备啊？他们没挂污水呢，我带别的妈妈谁买水呢？叫我带别的记录下的，挂伢子要面呢，我看皮皮了就。给 A 什么 A 什么，恁爱了呢？好的，乖，阿弟路不会打来洗，咱们这路谁走路没有的，叫他说，路走哪条，叫他说。过年看啥子？过年见，过年对看不都来？见都真都妙嘞！咱没水没见到着喽。都俺都包养不路了，点那条欧家、表家、苏家，再买点那条看不路嘞。地歪的嘛，就那地歪的嘛，楼啥的呗喏。就那地歪的嘛，楼啥嘛，没进来进，没对进来对呀的啵喏。阿弟就讲点那条，就那路啊。哦，谁没收，谁没堵啵？他不会咋个，不会咋漏漏嘛呗。啊，就那路来过年，回来去的这讲，回来漏股，回来个漏啊嘛。都没啥的，啥的干呐？就那西部了，带动啊没，皮啊没，就那路啵喏。不洗澡嘞，没带内务过呀，喏。多，像，就那个谁，眼看啥都没有，完了，地里我老眼老的，老眼老的没水的水，喏，谁看啥都没有。
စိတ်ခံစားရင်တော့လုပ်ငန်းရှိမရောက်တော့ဘူးဟိုမိတ်ဆွေမတို့ပဲနဲ့ရန်သူတွေတို့တော့နိုင်တာဗောနော်ဒါဘယ်လိုလဲဘာလဲညီမလေးချာဒီချာကျော်လာတာပဲကျော်ဘာလဲဆောင်းရပြရဲ့ဟာလာလာတော့တော့ခေါ်တော့လာလို့ခေါ်တာလာကျော်လေးလာလာပြဆိုတော့တော့ခေါ်နေနေပြောနေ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 လာလို့မင်းမကိုရှားကြိုက်တယ်ရှားရောကက်ကက်လေးဆိုမင်းမကိုရှားဆယ်ပိုင်းညီမ50 50အောက်ကြိုက်တာကက်ကက်50အောက်ကရင်အောက်ညာဘူးရင်ပေါ်မှာမင်းဟောပေါ်မှာပေါ်မှာဆိုရင်တော့မကြိုက်ဘူးနော်ပေါ်မှာကျော်လေးအရေးကျော်လေးဒီကတော့နံပါတ်1ခွင့်ရမယ်ပြီးမှဟိုအတားတန်းကြည့်ပြီးမှအားရတဲ့အနေထားရှိမှဖြတ်တင်ဖြတ်ရမှာပေါ့နော်တခါတည်းတန်းဖြတ်လို့မရဘူးကျောက်ကတော့နှက်ပေါက်တော့ရှိတယ်သူကအနာပါတယ်ကျောက်သားကျောက်စီတော့ကာလာတော့လာတယ်ပေါ့နော်အရေးမှမခဲဘူးပေါ့ကွာတော့နော်အရေးတော့ကာလာလည်းလာတယ်အရေးလည်းလာတယ်ဒါပေမဲ့မခဲတော့အော်အရှိစိုက်ဖို့မစိုက်ဖို့ကျွန်တော်တို့ကြည့်ရမှာပဲအဲ့တော့ဒီအပေါ်မှာတော့ဒီမန်းပြင်းနဲ့ပါပါမန်းမန်းခေါ်တာပေါ့နော်ဟုတ်တယ်ဆိုင်မဆိုင်ကကျွန်တော်အောက်မှာကြိုထောက်တွေချက်ကြိုက်တွေမပါဘူးဗျပေးကြည့်ရမလားပေးကြည့်လိုက်ပါ20ဘလာမလားညီမလေးပြောပြောငါးနဲ့ပေါ်ပေါ်လာပါမေးဩ50ပေါ်ပေါ်နဲ့20နဲ့ရတော့နော်ငါးကတော့ရှိတယ်ဝေးသွားပြီညီမရေမြူရန်တော့ရောက်တယ်နော်ตัวดิบักอาเยียดูล่ะตัวดีมีอ่ะเลยดีอ่ะนี่เปียวดีโหမျိုးบาจิอ่ะတော့ฮะจ่ะดูอ๋อลาลาจิอ่ะတော့ป่วยซะลาจิတော့ညီมาลาจิบาบาเลยတော့ဒါကဒါကကိုတွေ့ล่ะဒီมาထောက်တဲ့ဒီมาရှိတဲ့ရေอ่ะဒီထည့်အောင်လမ်းပြီးတော့กู้ွားล่ะတကယ်เนี่ยဒီกาลาကဒါအစိမ့်กาลาမဟုတ်เนาะဒီอ่ะအရေอ่ะဒီကိုလက်မှောက်တာခါကျရင်ကြောက်လေးတွေဒီထိုးလို့ဒီထိပောက်တယ်ဆိုတော့ဘာလို့ပောက်တာလဲဆိုရင်အလုံးထဲမှာအตาတန်းရောက်လို့ဗောနော်အตาတန်းကြည်လို့အตาတန်းကောင်းလို့မီးကူးလာပါเนาะအตาတန်းမကောင်းရင်ကိုရပိတ်နေပါဗောနော်အตาတန်းကောင်းလို့ဟိုဘက်ဒီဘက်ကမီးကူးတယ်ဆိုတော့ကကျောက်တကူကဟိုဘက်ဒီဘက်ကိုမီးကူးတယ်ဆိုတော့ကအตาတန်းမျိုးတန်းကောင်းလို့ပါဒီထိရောက်တယ်เนาะဒါပေမဲ့ဒီမှာစိတ်လားစိတ်နဲ့တွေ့လားဒီအရေကနေထောက်လို့လားစိတ်နာပါအရေမှောက်တာခေါ်တာဗောနော်ဒီအပေါ်ကပန်းကလာရေကလာလာမှောက်သွားတာဒီမှာတကယ်ထိုးကြည့်လိုက်ဟောတွေ့လားကိုပြီးတော့လေးနဲ့မစိမ့်တော့အဲ့ဒီလိုလွှတ်တယ်เนาะဝင်နော်20စီးမလား20 20 20 Okay ကျေးဇူး20ကောင်းကောင်းပေးနေရနော်စီးမဆွဲပါစီးပြီးဆွဲရင်တော့ကျွန်တော်ကတက်အောင်ပါစီးမစီးရဲ့အေးကဲအဲ့ဆိုလေကိုရနာမိလာပြစီးကြည့်လိုက်စီးလိုက်စီးလိုက်ညီမ20စီးမယ်ဆက်ပြီးတော့တက်မှာကျေးဇူးတာလေးကျေးဇူးချားတဲ့ကိုယ်လေးပဲရရတော့ချားလိုက်ရအားနာပြီနော်ဒါလေးလည်းကြည့်မယ်နော်ဟိုရရမလေးရောက်နေလားအာဖုန်းပါဦးလားပါဘယ်နေလာမလဲနော်ဝေသားလာမယ်နော်လာမယ်နော်ဝေသားကဲကြီးဖြစ်ပါနော်ဒါလေးကျေးဇူးပါမျိုးတန်းလေးလို့နော်ခဏလေးပါခဏလေးပါဒါလေးကျွန်တော်တို့380လေးဖြည့်ရအောင်ဖြည့်ဘူးလေဟုတ်ပါဘူးခဏလေးဒါဘလာမဖြစ်ပါလဲကို200လောက်လို့ပြောတာ 1.3k မင်္ဂလာပါကွယ်နေရလောက်ပါမလွယ်ဘူးမလွယ်ဘူးကောမလွယ်ဘူးဗျအချစ်ကိုရေမလွယ်ဘူးနော်မနာစစ်ကလေးခွန်ဖြူမနာစစ်ကလေးတော့ကြောက်ကတော့ကြောက်လေးကတော့လာတယ်ဒါပေမဲ့တော့တတော်လုံးမကြည့်ဘူးဗျအလဲကျော်ကျွတ်တာအလဲကျော်ကျွတ်တာကျွတ်တဲ့အကျိုးကတော့အဲကြောက်အစီတားလုံးကကြောက်ပြုံယူလိုမျိုးကျွတ်တာအိတ်ဖိတ်ပြီးပါလေညို့မဲနေအောင်ကျွတ်တာနော်ကျန်ကောင်းလေးညှို့ပြီးမဲနေတယ်နော်။ဒါပေမဲ့ဒီဘက်တွေအတားကြီးရောမယ်ဒီဘက်တွေရောဒီဘက်တွေရောနော်။အပွင့်တော့ကောင်းကောင်းရမယ်ကျွန်တော်အမြုပ်ဆန်လေးချောင်းကြည့်အောင်။အမြုပ်ဆန်လေးချောင်းကြည့်အောင်နဲ့အတွင်းထဲမှာအမြုပ်ဆန်ပါမပါ။အဲနည်းနည်းအညီလေးတော့ပါပါဗျ။ဟုတ်လားချောက်ပါလေ။ချောက်ကြိုက်တယ်နည်းနည်းတက်ပေးရပါမှာစီးမလား။85 85ပဲ။ဒါကိုအခုတည်းကျွန်တော်ကထောင်ကျောက်တွေလည်းမတည့်ဘူးလေရင်ခံတယ်အခုပြင်ရင်ကျွန်တော်ရင်နာတော့ဖြစ်နိုင်ရင်အခုချာကျောက်ကိုကြည့်တော့မကြည့်ကြတော့အခုတော့စိတ်မစိုးပါဘူးရင်ခံတယ်ကျောက်ကပါရင်မခံရင်ခံတာမနေ့ကဒီမှာ1250ကျောက်လာဖြုတ်သွားလို့လေဩ1250ကျောက်လာဖြုတ်သွားတဲ့ကိုကြီးတော့ကျွန်တော်ညအောင်အိတ်မရအောင်လုပ်တာဟုတ်နော်85လေးရှိ85လေးရှိအခုရှင်းရမချောက်တော့ဖြတ်ပါစီအော်မမချကြည့်မယ်ကြည့်မယ်နော်ကကြီးအားလုံးကြည့်ပေးမယ်နော်အားလုံးကြည့်ပေးမယ်ခဏလေးပါဒါအတက်လေးကြည့်အောင်လို့လဲရတယ်လေးချီအောင်လို့ချက်တလေးနည်းနည်းလေးထွေးသွားရင်ဒါလေးကျေးဇူးပါနော်ငါကြီးဘယ်သူမှလည်းမသိဘူး
အကောင်းတာလေးရှိလာပြပြီနော်ကောဒါလေးလည်းကောင်းပါလေဝင်တဲ့ line မကြိုက်တာနော်ဒါလေးဘယ်လောက်လဲ50ပြော50နီးနီးဘယ်လောက်လဲ20နီးလောက်လဲအားတရောက်ကြိုက်တယ်အားတရောက်မရဘူးဆွဲဒီလေးလုံးလို့ဒါမှမဖြတ်လို့မရဘူးကွာဒါလေးကပုတ်ချပြီးမှဆွဲဒီလေးလုံးရအောင်လုံးလိုက်လို့လုံးလိုက်လေးဖောက်ပြီးတော့ဒီဘက်မှာဒီအတားတန်းကောင်းတဲ့နေရာလေးတို့ကန်ဒီလေးနဲ့ပုတ်ပြီးမှအရောက်တင်လိုက်ရင်ပြောင်းလက်သွားမှာပေါ့အပွင့်ဆွဲလည်းမလောက်ဘူးသူကအနာရီလည်းကျန်းတယ်ဖြတ်လို့မလဲတော့ဆွဲဒီဆိုင်လေးပေါ့ဆွဲဒီဆိုင်လေးအားတရောက်ကောင်းကောင်းပေးမယ်ဆွဲဒီမပြောဟုတ်လားဩ6တန်းအောင်မရအောင်ဘယ်လောက်မှစီးမှာလဲ6တန်းရပေါ်တော့ဆိုရရ6တန်းမပေါ်ဘူးကို6တန်းအောက်တော့ကောင်းကောင်းကြိုက်တယ်တော်ပြတော့မရတော့ဟုတ်ကဲ့ပါခွေကျွန်တော်မိစွေညီကိုတွေအမျိုးမျိုးအနေနဲ့တောတောင်ဒေတာမျိုးရပါတော့အဲနိုင်ငံတတိယအားပေးပြီးတော့ဝင်ရောက်ကြည့်ရှုတဲ့မိစွေတွေမင်္ဂလာပါနော်ကျွန်တော်ကတော့လက်ရှိအားမန္တလေးမြို့မဟာအောင်မြေချောင်းမြေနာဝိုင်းတတိုးလေချောင်းမြေနာရောင်းဝယ်ရေးအခန်းကနေတိုက်ရိုက်လိုက်ကလေးတင်ဆက်ပေးနေပါလေဗျာနော်ကျေးဇူး6တိုင်းတော့မမီဘူးဗျာကြာတဲ့ခွေရပေးရရင်အားနာလို့လည်းဘယ်တော့ချမ်းကြာရနော်ခိုင်းလေးကြည့်ကြပါနော်ဟုတ်ကဲ့ခိုင်းချေးစားဟုတ်ပြီဟုတ်ပြီလာမနော်တလုံးမှမရသေးဘူးနော်ခွေတလုံးဆိုတလုံးမှမရသေးဘူးနော်ဘာမှမရဘူးဘာရဲ့ဘာကြီးနဲ့မရအောင်ဘာရှင်နေလဲမရကြည့်မယ်လည်းညီမကြည့်ပါဦး။ဒါလေးလိုက်မကြိုက်ဘူး။နော်။ဒါလေးကျေးဇူးပါ။ဒါလေးမရလို့ပါမနော်။ကျေးဇူးပါဗျ။လုံးကြီးဖြတ်သားလေးကြည့်အောင်ဖြတ်သားလေးအသားတန်းကြည့်အောင်မရလည်းပြင်ပြကြည့်အောင်အသားထွေးသွားရောဒါဒါလည်းဝက်သွားရောလက်တော့တော့မီးနော်ချောက်သားလူသွားတယ်ကောအတားတော့စိတ်ရပါဘာမို့ကြီးဖြတ်တာလဲဒီမှာပဲနော်ဟုတ်ကဲ့ကျေးဇူးတော်ကြီးဒီနေ့အတားလေးဒီထက်တင်တာလေးရချင်ဒီစီထားတော့ကိုကြည့်ပေးမယ်ကာလာတိုင်းနဲ့ဘယ်လောက်လဲနော်ဘယ်လောက်လဲကောယူနီ600လောက်ယူနီ600ကာလာတိန်နေငါကွာချက်ကတော့မျိုးတန်းကောင်းတယ်ခန်းဒီကိုကာလာကျော်တိန်နဲ့ခေါ်တာဗျာဒါလည်းတိန်ကလားဟုတ်ကာလာလေးပဲလိုင်းမကိုက်တော့ဘူးနော်ဒါလည်းအရေးကြောက်ကလေးပါတိန်20ချိုးသားခဲ့ပြီပါနော်ဟုတ်ကဲ့ချိုးသားခဲ့ပြီဟုတ်လား7ရက်နေရဟာဘယ်ရောက်7ရက်နေရဟာဝယ်တဲ့အဲ့ဒါ25လေးနဲ့ပြည့်စီရ20ရောက်ဝယ်တဲ့တိန်ကို25လေးနဲ့စီရဘယ်လိုလဲခင်ဗျာခင်ဗျာခင်ဗျာကြည့်အောင်နော်ဘာလို့မရလဲ20ရာနေကွင်းတဲ့25တိရောက်တော့မရဘူးလားမရဘူးဘာလဲသူကပြေးတာဟုတ်ကျေးဇူးပါကျေးဇူးပါဗျာကျေးဇူးပါကာလာလေးကျော်အရင်ကျောက်ကအရင်ဖြစ်နေတော့မှကာလာတဲ့မှရွယ်တာနော်ဘာလို့ဘလို့လဲအားတဲ့နေနေကျောက်စီလေးထွေးသွားရင်ကျေးဇူးအလုံးဘောဘောဖေဟိုအရေးကြောင်ရမယ်ဆက်ပြေးနေတာဒီပြိုးတော့မာတော့မာလာပဲတကယ်ဘယ်လိုရှိနေလဲလားဆက်ပြေးပါဆိုတော့ဆက်လာဘောဟုတ်ကဲ့ဟုတ်ကဲ့ပါကိုဟုတ်ကဲ့ပါကိုဆိုင်းမင်းခန့်မင်္ဂလာပါနော်ဘာလဲဘလားလဲတရားလာနေတစ်ဆယ်အောင်ရမလားရမ်းကျဲတယ်နော်ဆန်လာပြီဟုတ်ကဲ့ဘယ်လိုလဲဘယ်လိုလဲချောက်တွေအများကြီးပျောက်မယ်နော်ချောက်တွေကျန်တာမျိုးပျောက်တာမျိုးဖြစ်မယ်ဒီဆိုင်အဲပွဲမတည့်ပဲနဲ့ချောက်ဖို့ရော်နေရမှာဆိုလို့နော်ဆန်လာမရှိရောသားရှိတယ်ဘယ်လိုလဲစားလာမရှိရတာစိတ်ကျေးဇူးပါဘယ်ကျေးဇူးပါ80
ဟုတ်လားဟုတ် ဟာပါစေ80ရာနဲ့85โอเค85ကျွန်တော်လည်းဒါကျွန်တော်အခုတော့ကျွန်တော်ဟိုအကိုကြီးတွေအရင်ကြောက်ကောင်းနေပြတဲ့မျက်နှာနဲ့ဆိုတော့ကျွန်တော်တို့ကတော့ဘာကြီးနည်းနည်းတော့ဟိုတက်ပေးကြည့်တာပေါ့နော်ရရစီချင်တော့ပါစူးစမ်းပြပါလား90ရောက်ပါပါစေโอเคโอเคโอเคပြန်ပါပါပြေဝင်ညာတော့ပြေပါဘူးဆူးနေတယ်ပြန်မှုအားလေးဗလာဟုတ်ကဲ့ပါဘုန်းနာပေးတာဗလာမပြင်ပါလေပြန်လာတော့ဘုန်းလေးပုံမှာပြင်တယ်30ပုံမှာဟောတိမ်ပိုင်းတက်လို့မရတော့လားမရတော့ဖြုတ်လိုက်မယ်နော်ဒါလေးဖြုတ်လိုက်မယ်ပေါ့ဒါလေးစနေနေ့က20ပွဲနဲ့တည်းရနေပြီး25ပေးလိုက်တာအခု30ပုံမှာတယ်ဝင်နော်ကျေးဇူးတော့ပဲနော်နောက်ကြောက်ကြည့်အောင်နောက်ကြောက်ဒါလေးကျေးဇူးပါကျေးဇူးပါအဲ့ဘလာလေအဲ့ဘလောက်တော့နေဝင်နေစီအဲ့ဘလာလေဘောက်ကောင်းနေ50ပြော50ပြောတယ်တိမ်ပိုင်တိမ်ပိုင်နေတော့ဘယ်ကောင်မရတိမ်ပိုင်50တိမ်ပိုင်မနေဦးတော့ပြေးကြမလားတတိတ်ချစ်တယ်ကျွန်တော်ဘာမှမပါဘူးဝင်လေးစီလို့ဖြတ်ချင်တာဖြတ်နေဆိုင်ဖြတ်နေဆိုင်မဖြတ်ဘဲနဲ့ဖြတ်နိုင်ချောက်ဆွဲတာလေအာယုံတက်အောင်လို့လှုပ်ထားတာโอเคโอเคเจ๊ซื้อชอกะမျိုးแดงๆย่อเลยจนอกั่นซ้ําอ่ะมาโอเคจะเอาไม่ได้เลยโอเคเต้ตะเต้บลามาบลาไปได้แล้วแหละตะเต้ไม่ได้ตะเต้หน้าตาเราใช่ดิตะเต้หน้าตาโอเคเจ๊ซื้อบ๊ายบายตะเล่จี้พี่ดาเลยบลาแหละจี้พี่ดาเลยฮะจี้พี่ดาเลยเจ๊ซื้อสีแล้วไปดูดาโอ้มันมีอุล่ะอ่าตาเล็บเท่าไหร่นี่ชื่ออะไร20เอาได้มั้ยล่ะ20เอาไม่เอาก้าวๆไปมั้ยเกมไม่เอาหรอก20 20นี่ไม่รู้อ่ะไม่มาล่ะ20ไม่ละงาကလေး20မေးအောင်ချော်လေးအတွန်းဆန်းလေးပြချော်တာချောက်စီလာအေး20ပေးတာလေမင်းရတော်ပြီပွဲမပါအောင်ကြိုက်ရင်စီးမကြိုက်ရင်စီးနဲ့ဘူးရည်ရဲ့ပတေးလေးမသားပါတက်အောင်တက်အောင်စီးလေခါချင်းစီးမတက်အောင်တော့စီးပြီလေကိုပြောလိုက်စီးပြီလားချော်တာအကြည့်ပေါက်လေးလာရင်တော့ဝင်နော်အနာလေးတော့ကျန်းတယ်တော့ဝင်နော်အနာအနာမြင်နေတော့များတယ်အနာမကျန်းရင်လည်းချော်ကမိုက်တယ်ဝင်နော်ဆေးကြီးချော်ဖြစ်